အခုဆက်လက်ပြီးတော့သိပ္ပံနဲ့နည်းပညာကဏ္ဍကိုတင်ဆက်ပြရစေ။ Big Bang Theory လို့သိပ္ပံပညာရှင်တွေဆယ်စုနှစ်နဲ့ချီလက်ခံထားတဲ့အယူအဆမျိုးမှာအငင်းပွားစရာဖြစ်လာစေတဲ့ပုံရိပ်တွေထုတ်ပေးတဲ့ James Watt အာကာသမှန်ပြောင်းလွတ်တင်တာနဲ့ဥက္ကာပြန်အန်နီရဲ့တားဆီးရေးလို2022ရဲ့သိပ္ပံဆိုင်ရာအောင်မြင်မှုတွေကိုနက္ခတ္တဗီရပညာရှင်ဒေါက်တာဝင်းတာထွေးကိုဒေါက်ခင်မျိုးသက်ကမေးမြန်းတင်ပြထားပါတယ်ခင်ဗျာဒါထောင်းနဲ့22ခုနဲ့မှာဒီသိပ္ပံပညာနဲ့ပတ်သက်ပြီးတော့တိုးတက်မှုအများကြီးရှိခဲ့ပါတယ်အဓိကကတော့နက္ခတ္တဗေဒတွေ့ရှိချက်တွေပေါ်မူတည်ပြီးတော့အပြောင်းအလဲတွေအများကြီးဖြစ်လာနိုင်တယ်လို့လူတိုင်းကပြောနေကြပါတယ်ဒါကြောင့်ပါလဲဆက်ဒီထောင်းနဲ့22ခုနဲ့မှာဒီအိုအက်စတရောနမီလို့ခေါ်တဲ့နက္ခတ္တဗေဒပညာဘက်ကနေပြီးတော့ကြည့်ရင်အောင်မြင်မှုရတဲ့လားတော်တော်လေးရခဲ့တယ်အဓိကကတော့ဘာလဲဆိုတော့ကျွန်တော် James Webb Telescope လို့ခေါ်တဲ့ Telescope ကြီးကိုကမ္ဘာကနေပြီးတော့ဒါမိုင်တပန်းလောက်မှာရှိတဲ့နေရာမှာနေနဲ့စန့်ကျင်ပဲဒီနေရာမှာတို့ထားနိုင်ခဲ့တယ်။ဒါကြောင့်မို့လို့လည်းကျွန်တော်တို့အဝေးဆုံးမှာရှိတဲ့ဒီ Galaxy လို့ခေါ်တဲ့ကျယ်စုကြီးတွေနောက်တစ်ခါနေရောင်ရောင်ကြီးကိုသုံးပြီးတော့ Visible Light လို့ခေါ်တဲ့ရိုးရိုးမျက်စိနဲ့မမြင်နိုင်တဲ့နေရောင်ဆိုင်တွေကိုအုံချပြီးတော့ဟိုဟောမမြင်ဘူးလေတဲ့ galaxy တွေကျယ်စုတွေကျယ်မွေးဖွားတာတွေနောက်တစ်ခါတခြားအဆိုင်ခဲတွေကိုတော်တော်များများတွေ့ရှိလာတယ်ဒါတွေ့ရှိချက်ကလည်းဒီ James Webb Telescope ကြီးတင်လိုက်တာနဲ့အမြင်ကကျွန်တော်တို့ငကိုသိထားတဲ့ယူဆထားတဲ့ theory ရာနည်းနည်းပြန်ပြောင်းရမလို့ဖြစ်နေတယ်ပြန်ပြီးတော့မွန်းမာမယ်ပုံစံမျိုးတွေ့လာတယ်ဘာ theory ပါလဲဆရာဒီလုံငန်းတဲ့နှစ်ပေါင်း 13.8ဒီလျန်လိုက် years တုန်းက the big bang ဆိုရဟာကြီးကိစ္စကြီးဖြစ်လာတယ်ပေါ့အဲ့ဒါဖြစ်လာပြီးတော့နောက်တစ်ခါနှစ်ပေါင်း3,800လောက်မှာပထမဆုံးဒီအာဂါဒါကြီးကဟိုပထမ big bang ဆိုရဟောကတော့လေဟို energy စွမ်းအင်တွေအပူတွေအရမ်းများတော့အဲ့ဒါကြီးကတော့ကူးတောင်းဖြစ်ပြီးတော့စပြီးတော့ပထမဆုံး atom စီprimitive atoms ဖြစ်တဲ့ hydrogen atom helium lithium စသဖြင့်လာတော့ဖြစ်နေဆိုလို့ရှိရင်သူကအဲအစားပြီးတော့အလင်းပိတ်နေရတယ်အလင်းတွေစပြီးတော့ထွက်လာတာပေါ့အခုကဘာလို့တွေ့ရှိလဲဆိုတော့ hydrogen တွေဖြစ်လာပြီး helium ဖြစ်လာပြီးဆိုရှင် gravitational ဆိုရင်မြေဆွဲအားကြောင့်မလို့ကျွန်တော်ကျယ်ဖြစ်လာတယ်ဒါကျယ်ရရလဲတစ်ခုနဲ့တစ်ခုစုပြီးတော့နှစ်သန်းပေါင်း900လောက်ကြာမှ galaxy တွေဖြစ်တယ်ဆိုတော့ theory ရယူဆထားခဲ့တာပေါ့အခုဆိုရင် galaxy အများကြီးတွေ့တာအဝေးဆုံးမှာရှိတဲ့ galaxy ကိုတွေ့တယ်အဲ့လိုမျောမှန်းထားတဲ့ galaxy အများကြီးတွေ့နေတယ်ပြီးတော့ galaxy တွေကလည်းဝင်းနေနေသူကအရှိန်အဟုန်မြန်မြန်နဲ့တွားနေနေတယ်ဖြစ်တယ်ကြောင့်မလို့အခုကဒီလိုမြားများ galaxy တွေဟာအချိန်တိုတွင်းမှာဘာဖြစ်လို့ဖြစ်ရတာလဲဆိုတော့သူကမေးစရာရှိပါတယ် theory ကအမျိုးမျိုးပေါ့လေဟိုဘာဖြစ်နိုင်လဲဆိုတော့အခုကစတွေ့ရှိချက်ဆိုတော့မျိုးမျိုး user ချက်တွေပြီးတာပေါ့ဒီထက်က user ချက်အများကြီးတွေကတခုဟာဘာပြောလဲဆိုတော့hydrogen atom ဖြစ်ပြီးမှပြန်ပြီးတော့မှဒီစုစည်းပြီးတော့မှမြေဆွဲအကြောင်းမလို့ကျယ်ဖြစ်တဲ့အစားကျယ်မပေါ်ခင်မှာရေခဲအစားဖြစ်တယ်လို့သူကယူဆတယ်အဲ့ဒါလည်းဒီ physical chemistry ရဆိုလို့ရှိရင်သူကျွန်တော်တို့ဟိုမှာလေဆောင်းထဲမှာနှင်းခဲတဲ့လိုမျိုးပေါ့သူတို့ကဟိုယူဆထားတာဒီမှာဒီ carbon တို့ oxygen တို့ nitrogen တို့ကဒီပြီး methane တို့ကလေးလူပေါင်းပြီးတော့အေးသွားတော့အေးတဲ့အချိန်မှာသူတို့အစပြေရေခဲကစပြီးတော့အဆိုင်ခဲအနေနဲ့ပေါ်လာတယ်လို့သူကယူဆတယ်။ဆိုတော့အခုဥစားဒါက debate ပေါ့လေအခုအချိန်ထိတွေ့ခါစားလေးဖြစ်တဲ့တရားမလို့အကောင်လုံးကဆွေးနွေးပြီးတော့နှိမ့်နိုင်နေကြတော့လေ့လာနေကြတော့ဖြစ်တဲ့ကြောင့်မလို့အဲ့တော့ဒီတစ်နှစ်နှစ်နှစ်အတွင်းမှာပဲကျွန်တော်တို့က Big Bang Theory ကနေ့လွန်ခဲ့တဲ့ 13.8 billion years တည်းကစပြီးတော့ပါလာပေါက်ကွဲမှုကြီးဖြစ်တယ်လို့အေးတို့ကျွန်တော်ပေါက်ကွဲမှုတော့မခေါ်သင့်ဘူးပေါ့လေအမှားတော့အချိန်နဲ့နေရာစပြီးတော့ပြန်ကားမှုကြီးဖြစ်တယ်လို့ပဲပြောရမှာပေါ့ဆိုတော့အဲ့ဒါကိုကျွန်တော်ကဟိုတော်တော်လေးကိုပြန်ပြီးတော့ modify လုပ်ရမယ့်အခြေအနေမျိုးကို debate လုပ်နေကြတယ်ဆိုတော့ဒီကဒါ James Webb ဒီ telescope ကိုအာဂါတကြီးမှန်ပြောင်းကိုတင်လိုက်နိုင်တဲ့အကျိုးဆက်ပေါ့နော်ဆရာဟုတ်တယ်အဲ့ဒါလေပါလို့ဆိုတော့ theory ဆိုတာလေ
အခုတွေ့တယ်နောက်တစ်ခါနောက်ထပ်ထပ်တွေ့ရပုံမှန်မူတည်ပြီးတော့ပြန်ပြီးတော့မွမ်းမံမယ်ပြုပြင်ရမယ်ပြီးရင်ပြန်ပြီး theory အသစ်စာထုတ်ပြန်ပြီးပြောင်းရမယ်ဒါကတော့အများကြီး theory ဆိုတာပြောင်းလဲရှိနေတာပဲအဲ့တော့ဒါတွေကကျွန်တော်တို့ကအရန်ကိုဟိုစိတ်ဝင်စားစရာကောင်းတဲ့အချက်လက်တွေပဲအများများတွေ့ရှိလာလေတွေအနည်းရောက်ရောင်ကြီးရကတော့ red shift ဆိုရလေအဒီရဲ့အလိုင်းရွေးရှားမှုပေါ်မူတည်ပြီးတော့ဘလောက်ထိ galaxy များများတွေ့ရဘလောက်ထိများများတွားရမူတည်ပြီးတော့အခုကသူတို့ထင်တာကဒါမျိုးကိုအဆိုင်ခက်တွေတွေ့ရဆိုရငကိုရင်းကပဲ university ဆိုရစကြဝဠာကြီးကအများကြီးရှိနေသလားအဲ့လိုမျိုးဖြစ်နေတယ်ဆိုတော့အခုတော့တမတော် 13.8 ဘီလီယံ years ဆိုတာပြန်ပြီးတော့စမ်းစစ်ရမယ့်ပုံစံဖြစ်နေတယ်။အဲ့ချိန်ထဲမှာဖြစ်သလားဒါမှမဟုတ်အဲ့ချိန်မတန်ရင်နဲ့ပဲအများကြီးရှိနေသလားဆိုတာမျိုးတွေမျိုးကိုထုတ်ဆောင်ပြီးဖြစ်လာတယ်။ဟုတ်ကဲ့ပါဆရာ။ဆရာဒီတွေ့ရှိချက်ကဒီအတွက်အရင်အရေးပါတယ်ပေါ့နော်။ဟုတ်တယ်ဟုတ်တယ်။ဆရာဒီ2022ခုနှစ်ထဲမှာထူးခြားတာတစ်ခုကကဘာကိုအကာအကွယ်ပေးဖို့ပေါ့နော်။ကဘာကိုတကယ်လို့များအပြင်ဟန်နေပြီးတော့အုတ်ကပြန်နေလာတိုက်လို့ရှင်လိုကာဝယ်မယ်ဆိုတာဒီအဲ့ဒါကိုစမ်းတက်တာလဲအောင်မြင်တယ်လို့ဟိုသိရပါတယ်ဆင်အဲ့ဒါလည်းပြောပြပေးပါဟုတ်ပါတယ်အဲ့ဒါတော့ဘာလို့ပါခေါ်လဲဆိုတော့လေဥက္ကပြန်ဒဇုံပေါ့ပြောမှာဘာကြောင့်ဆိုတော့ double ဆိုတာဒဇုံဖြစ်နေအောင်သူအလဲမှာဥက္ကပြန်တစ်ခုပြန်နောက်တော့ဥက္ကပြန်ပတ်နေတော့အခုကဘာလို့လဲဆိုတော့တကယ်လို့များကဘာကိုဥက္ကပြန်နေကြာလာမယ်တကယ်လို့အဆိုင်ခဲကြည့်တဲ့ဥက္ကပြန်နေကဘာကိုတိုက်မိမယ်ဆိုရင်ကဘာကိုအန္တရာယ်ဖြစ်နေတယ်ဒီကြောင့်မလို့ကြိုတင်မိကာဝယ်နေနေဝင်လာနိုင်တဲ့ဟာလာကိုကလည်းဒီကနေပြီးတော့ဟိုသူတို့ကလည်းလမ်းလွှဲနိုင်တဲ့အခြေအနေရှိရဆိုရင်လမ်းလွှဲနိုင်တဲ့ဘုတ်တကူဒုံးမြန်နေလှုပ်ပြီးတော့ဝင်တိုက်ပြီးတော့လမ်းကြောင်းပြောင်းမှုအစီအစဉ်လုပ်ထားတဲ့အားကြီးရှိပါတယ်ဒါကလည်းအစီအစဉ်အများကြီးတွေကတခုပေါ့လေအဲ့အတွက်ကိုစားနိုင်မှုကအခုကအခွင့်အကောင်းတစ်ခုအနေနဲ့ဥက္ကပြန်တစ်ခုပတ်နေတဲ့ဟာကိုတွေ့တဲ့ခါကျတော့သူအဲ့ဟာကိုဒုံးမြန်နေလှုပ်လိုက်ပြီးတော့ဒီပတ်နေတဲ့ဂျိုတိန်ကိုတိုက်ကြည့်လိုက်တာတိုက်ကြည့်ခြင်းအဖြစ်လမ်းကြောင်းဘလောက်ပြောင်းသွားလဲဆိုတော့ကြည့်ရအောင်ကြည့်ရမယ်ဒါကတော့ဘလောက်ထိအတိအကျရတိုက်နိုင်လဲပြောတိုက်တဲ့အတွက်ကြောင့်မလို့ဘလောက်အင်အားတွားမလဲနောက်တစ်ခါဘလောက်ထိလမ်းကြောင်းပြောင်းတာတောင်းတယ်မှုပါအကျိုးတရားမှုရှိမယ်ဆိုတော့ဒါလေ့လာတာဆိုတော့အဲ့ဒါအောင်မြင်စွာဟိုစောစောင့်နေရဲ့ဒါကိုကြည့်ရအောင်ပြင်ပြောလို့များအန္တရာယ်ပြုနေတဲ့ပုဂ္ဂိုလ်ပြန်နေလာမယ်ဆိုလို့ရှိရင်ဘလို့ကြီးရနေမုံမှမလဲဘလောက်ပြန်ရရှိတဲ့ဒုံမြန်လေးနဲ့တိုက်ရမယ်ဘယ်အချိန်တိုက်ရမလဲသာဖြင့်ဘယ်လောက်ထိလမ်းကြောင်းပြောင်းတောင်းမယ်ဆိုရက်တွက်ချက်မှုတွေကိုအောင်မြင်စွာကဘာကိုကာကွယ်နိုင်မယ်လို့ကျွန်တော်ယူဆပါတယ် great achievement ဒါတိုက်ပြီးတော့အောင်မြင်မှုတည်ရမယ်ဒီလောက်ရွေးရှားနေတဲ့ပတ်နေတဲ့ဂျိုတစ်ခုကိုဒုံမြန်နဲ့လမ်းပစ်ပြီးတော့လမ်းကြောင်းပြောင်းအောင်လုပ်နိုင်မယ်ဆိုတာဟာသိပ္ပံပညာရှင်တွေအာဂတ်သိပ္ပံပညာရှင်တွေရဲ့အောင်မြင်မှုကြီးတည်ရပါတယ်ဒေါက်တာဝင်းတာထွေးပါနောက်တစ်ပတ်သိပ္ပံနဲ့ဤပညာကဏ္ဍမှာ2022အောင်မြင်မှုဒုတိယပိုင်းကိုတင်ပြပေးဖို့ရှိပါတယ်။နောက်တစ်ပတ်မှာပြန်ပြီးဆုံရအောင်မယ်နော်။